တဘာလက်ခီသွားတွေနဲ့အမြဲစီကားလေးရှိတဲ့ထဲတောင်ပိုင်းကော့ဖငန်ကျွန်ပေါ်ရှိတင်းနေကနွေညစီကားစီကားဆိုစီတခုလို့ဆိုရမှာပါကော့ဖငန်ကျွန်ချလုံလန်းမှာရှိတဲ့အဲဒီစီဟာညနေ9နာရီလောက်ကနေည7နာရီလောက်အထိဖွင့်လင်းအရောင်းချလေးရှိပါတယ်အဲဒီညစီမှာပင်လယ်စားအကင်တွေစားစရာတွေရောင်းချလေးရှိပြီးထိုင်းလူမျိုးဆိုင်ရှင်တွေစီမှာဈေးကူရောင်းပေးနေတဲ့မြန်မာလူသားအများပြားရှိပါတယ်ညစီကိုကဘာလက်ခီးသွားတွေအပြင်မြမရွှေပြောင်းလူသားတွေလည်းလာရောက်လဲပန်းလိရှိပါတယ်စစ်ကောင်စီကစစ်မှုမထမ်းမနေရစနေကိုအကောင့်ထဲပုံနေချိန်မှာတော့ကော့ဖငန်ကျုံမှာမြမရွှေပြောင်းတွေပိုများလာပါတယ်ကော့ဖငန်ကျုံဟာစူရခရိုင်ထမ်းမှာရှိပြီးခီးသွားတွေကြာရေပန်းစားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်